အားလုံးပဲမင်္ဂလာပါခင်ဗျာ Joy Education တွေကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော် sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကတော့မိမိတို့ရဲ့ Facebook မှာရှိတဲ့တငယ်ချင်းတွေကိုသူများတွေမမြင်စေချင်ရင်မမြင်ရအောင်ဖွင့်ထားတဲ့နည်းလမ်းလေးကိုကျွန်တော်ဒီ video file လေးကနေ share ပေးတော့မှာဖြစ်ပါတယ်အခုခေတ် social app အနေနဲ့ Facebook ဟာဆိုရင်ကမ္ဘာတစ်ဝန်းလုံးမှာအသုံးအများဆုံး app တစ်ခုဖြစ်တဲ့အတွက်ဒီနည်းလမ်းလေးကိုတည်ထားဖို့တင်ပါတယ်ပထမဆုံးအနေနဲ့ Facebook ထဲကိုဝင်လိုက်လို့ရှိရင်ဒီလိုမြင်တွေ့ရမယ်ဒီဘက်ညာဘက်တောင်းသားလေးမှာမိသုံးချောင်းလေးကိုနှိပ်လိုက်လို့ရှိရင်ဒီဘက်စာမျက်နှာကိုရောက်လာမှာဖြစ်ပါတယ်ဒီနေရာမှာsetting and privacy ဆိုတဲ့စာတန်းလေးကိုလိုက်ရှာမယ်ဒီမှာတွေ့ပါပြီခင်ဗျာ setting and privacy အဲ့လေးကိုတစ်ချက် click လုပ်လိုက်ရုံနဲ့ setting ဆိုတာလေးကိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့အထက်ကိုဝင်လိုက်ပါဒီစာမျက်နှာကိုရောက်လာပြီဆိုရင်တော့ဘယ်ဟာကိုကျွန်တော်လိုက်ရှာရမလဲဆိုရင် privacy and setting ဆိုတာလေးကိုလိုက်ရှာပါမယ်ဒါလေးတွေ့ပြီဆိုတာနဲ့ privacy and setting ကိုဝင်လိုက်ပါဒီနေရာမှာရောက်လာပြီဆိုရင်တော့မိမိရဲ့ Facebook မှာရှိတဲ့တငယ်ချင်းတွေကိုသူများတွေမမြင်အောင်ဖွက်ထားခြင်းနဲ့ဆိုရင်တော့ကျွန်တော်တို့အောက်မှာတော့ပါမယ်Facebook အသုံးပြုလို့ရှိရင်လည်း Facebook နဲ့ပတ်သက်တဲ့ setting ပိုင်းတွေကိုနားလည်လို့ရှိရင်တော့ Facebook ကိုလွယ်ကူစွာအသုံးပြုနိုင်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒီ who can see your friendly ပေါ့နော်ကိုယ့်ရဲ့တငယ်ချင်းတွေကိုပေါ့နော်ဘယ်သူတွေမြင်တွေ့ရမလဲပေါ့နော်အဲ့ဟာလေးကိုဝင်လိုက်မယ်ဒီနေရာမှာလှုပ်ဆောင်ချက်တွေအများကြီးရှိတဲ့အတွက်တငယ်ချင်းတွေနားလည်အောင်ကျွန်တော်အသေးစိတ်ရှင်းပြပေးတော့ပါမယ်ဒီလိုမြင်တွေ့ရမယ်တကယ်ချင်းတွေမှာကြတော့ only me ရှိကောင်းရှိနိုင်မယ် public ကိုထားတာများတဲ့အတွက် public ဆိုတာကြတော့အကုန်လုံးပေါ့နော်မိမိရဲ့တကယ်ချင်းတွေကိုမြင်သူမဆိုမြင်တွေ့နိုင်မယ်မိမိအကောင့်ကိုတယောက်ကဖွင့်လိုက်ပြီဆိုတာနဲ့မိမိအကောင့်ထဲမှာ friend ဘယ်လောက်ရှိရပေါ့နော်အဲ့လိုမြင်ရမယ် friend ဆိုတာကြတော့မိမိရဲ့တကယ်ချင်းတွေပဲမိမိရဲ့အကောင့်မှာရှိတဲ့ friend တွေကိုမြင်တွေ့ရမယ်ဒီ friend access ဆိုတာကလည်းမိမိရဲ့အကောင့်ထဲမှာရှိတဲ့တကယ်ချင်းတွေပေါ့နော်ဥပမာမောင်ကကျွန်တော်အကောင့်ထဲမှာရှိတဲ့တကယ်ချင်းတွေကိုမြင်တွေ့ရမယ်အဲ့လိုမျိုးနာမည်ရွေးပြီးတော့ထားတာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီ simo ကိုနှိပ်လိုက်တာနဲ့ဒီနေရာမှာ only me ကိုထားလို့ရမယ် only me ဆိုတာတော့မိမိရဲ့တကယ်ချင်းတွေကိုမိမိကလွှဲပြီးတော့တယောက်မိတူတူတယောက်ကမှမမြင်တွေ့စေခြင်းတဲ့သဘောပေါ့နော်ကျွန်တော်ဒီလိုအသေးစိတ်ရှင်းပြလိုက်တဲ့အတွက်တကယ်ချင်းတွေလည်းနားလည်သဘောပေါက်မယ်လို့မျှော်လင့်ပါတယ်နော်တကယ်ဒါမိမိအကောင့်မှာရှိတဲ့တကယ်ချင်းတွေကိုကိုကလွှဲပြီးတော့တယောက်မိတူတူတယောက်ကမှမမြင်စေချင်ဘူးဆိုရင် only me ကိုသာထားပေးလိုက်ပါဒါမှမဟုတ်အကုန်လုံးကိုမြင်တွေ့စေချင်တယ်ဆိုရင် public ကိုပဲထားပေးလိုက်ပါခင်ဗျာဒါလို့ဆိုရင်နားလည်သဘောပေါက်မယ်လို့မျှော်လင့်ပါတယ်အခုခေတ်နည်းပညာဟာလည်းအရင်ကိုတွင်ကျလာတဲ့အတွက်နည်းပညာပိုင်းတွေမှာအားမနေစေရင်လေ့လာဖို့တင်ပါတယ် Facebook ဆိုတာကလည်းဒီ social app တစ်ခုအနေနဲ့လူသုံးများလာတာဖြစ်တဲ့အတွက် setting ပိုင်းတွေကိုတက်ကြွအောင်လေ့လာထားပေးကြပါနော်ဒါမှမိမိ Facebook အသုံးပြုတဲ့အခါတွေမှာအဆင်ပြေလွယ်ကူမှာဖြစ်တဲ့အတွက်တကယ်ချင်းတွေကိုကျွန်တော်အကြံလေးပေးခြင်းပါတယ်ကျွန်တော်ရဲ့ဒီ YouTube channel မှာလည်းနည်းပညာနဲ့ပတ်သက်တဲ့ကျွန်တော်လေ့လာတွေ့ရှိသမျှနည်းပညာတွေကိုစင်စင်မပြတ်တင်ဆက်ပေးနေတာဖြစ်တဲ့အတွက် subscribe နှိပ်ထားပေးဖို့လည်းကျွန်တော်တောင်းဆိုပါတယ်ခင်ဗျာကျွန်တော်အရင်တင်ခဲ့တဲ့ဗီဒီယိုဖိုင်တွေမှာလည်းအတန်းနဲ့ပတ်သက်ပြီးတော့အဆင်မပြေတာတွေရှိတဲ့အတွက်အကုန်လုံးကိုတောင်းပန်ပါတယ်နောက်ထပ်ဒီလို
ဒီပညာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးကိုဆက်လက်တင်ပြတော့မှာဖြစ်တဲ့အတွက်ကျွန်တော်ဒီ comment အောက်မှာအကြံလေးပေးနိုင်ပါတယ်ကျွန်တော်ဒီ recording ပိုင်းထဲမှာလည်းအဆင်မပြေတာရှိတဲ့အတွက်လည်းကျွန်တော်နောက်ထပ်အဆင်ပြေအောင်လုပ်ဖို့လည်းရှိပါသေးတယ်နောက်ထပ်ဒီပညာတွေကိုကြည့်နေဆိုရင်အခုသာ subscribe နှိပ်ပေးလိုက်ပါ